ဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့ခဲ့တဲ့ဗီဒီယိုထဲမှာသက်18နှစ်အရွယ်နာအယ်ဆိုတဲ့လူငယ်လေးကိုရဲကတရက်နဲ့ပစ်တက်လိုက်တဲ့မြင်ကွင်းကြောင့်အထူးသဖြင့်ရွှေပြောင်းအခြေချသူတွေရဲ့မျိုးဆက်သက်ဟာထိတ်လန့်တုန်လှုပ်ဖွယ်ဖြစ်သွားခဲ့တာပါပြည်သူနိုင်ငံရဲ့တရားဝင်မူဝါဒကကာလာဘလိုက်လို့ခေါ်ကြတဲ့အသားရောင်မဲ့ဝါဒဖြစ်ပါတယ်ဒါပေမဲ့လက်တွေ့မှာတော့မြောက်အာဖရိကနဲ့အာရပ်အနွယ်ဝင်တွေအထူးသဖြင့်ဆင်းရဲမွဲတေမှုနဲ့လှုပ်လှက်မဲ့ပြဿနာတွေနဲ့ရုန်းကန်နေရတဲ့ရွှေပြောင်းသူတွေရဲ့မျိုးဆက်သက်လူငယ်တွေကြားမှာတော့သူတို့ဟာအာဏာပိုင်တွေရဲ့ပြင့်မှတ်ထားတာကိုပိုးခံရတယ်လို့ခံစားနေရကြောင်းအခုဖြစ်ခဲ့တဲ့အတီးကယုံတွေကမိမောင်းထိုးပြခဲ့ပါတယ်။ပါရီမှာနိုင်ငံတကာရေးရာဘွဲ့ကြိုတင်နန်းတက်နေတဲ့မြန်မာကျောင်းသူလူငယ်တူကတော့သူ့ရဲ့အတန်းပေါ်ရွယ်သူတွေကြားမှာအဲ့ဒီလိုတွေ့ကြုံရသူတွေရှိတယ်လို့ပြောပါတယ်North Africa or Middle Eastern ဘက်ကလာတဲ့သူတွေပေါ့သူတို့ဆိုလို့ရှိရင်တင်ညာတဲ့အတိုင်းဝိုင်းကလူတွေဒါပေမဲ့ဒီမှာဘာဖြစ်လဲဆိုတော့ဟိုကားမောင်းသွားတယ်ခဏခဏကားတပြီးအစ်စ်ခံရတယ်အဓိကကဘယ်ရရလာလဲမင်းဝင်ငွေကဘယ်လောက်ရှိလဲသူလိုမျိုး personal information တွေအစားပေါ့နော်ဟို control လုပ်တဲ့ရဲတွေကမီးရဲ့ပေါ့အော်ဒါကတစ်ခါလဲမဟုတ်တစ်ခါလဲမဟုတ်ခဏခဏဒီလိုမျိုးဟိုကိုယ့်ရဲ့ကိုယ်ပိုင်အခွန်ဆောင်ပြီးနေတဲ့နိုင်ငံသားတယောက်ရဲ့အခွင့်အရေးကိုချိုးဖောက်ခံရတာမျိုးတွေကနေတူပါဖြစ်နေတဲ့ကိစ္စတွေပေါ့နော်ဒါအပြင်လူမှုကွန်ရက်ဆိုရှယ်မီဒီယာတွေရဲ့ algorithm တင်ပြပုံတွေအမြင်မတူသူတွေကြားအစွန်းတစ်ဖက်ကွဲပြားနေတာတွေနဲ့သတင်းမီဒီယာတချို့ရဲ့ခဏဦးရေးသားချက်တွေကလည်းအငင်းပွားပွဲရာတွေရှိခဲ့တယ်လို့အဲ့ဒီမြန်မာကျောင်းသူကထောက်ပြပါတယ်ဒါပေမဲ့လူမျိုးရေးမညီမျှမှုနဲ့ခွဲခြားဆက်ဆံတာကရက်တပ်ဖွဲ့ဝင်အကုန်လုံးလားဆိုတာနဲ့အစိုးရစနစ်အဖွဲ့အစည်းတိုင်းမှာအမြင့်တွယ်နေပြီလားဆိုတဲ့မေးခွန်းတွေကတော့အငင်းပွားပွဲရာဖြစ်ပါတယ်။ပြင်သစ်မှာနှစ်ပေါင်းများစွာအခြေချနေထိုင်နေတဲ့ပါရီမျိုးကထက်တန်းကျောင်းဆရာမဒေါ်စောသူဇာကတော့သူ့အတွေ့အကြုံကိုအခုလိုပြောပြပါရစေ။ပြင်သစ်မှာကိုယ်ကျောင်းဆရာမတယောက်အမည်နဲ့ကို့အတန်းထဲကကလေးတွေကြည့်မယ်ဆိုလို့ရှိရင်အတန်းထဲမှာလည်းအဖြူတွေအမဲတွေအဝါတွေအကုန်ရောနေတာသူတို့တွေအရန်ကိုမှရောင်ကိုကြည့်ပြီးတော့ပေါင်းသိညတာမဟုတ်ဘဲနဲ့တကယ်ကိုမှကိုနဲ့တသွေးတသားတဲ့ပုံစံမျိုးသူတို့မှာကာလာမရှိဘူးကာလာဘလိုင်းနေကျောင်းမှာအဲ့လိုမျိုးပေါ့နော်ဟိုအရန်ချစ်ကြတယ်ဘာကာလာပဲဘာရောင်ပဲဘာ religion ပဲဘာဘာသာပဲဖြစ်ဖြစ်ပေါ့နော်အဲ့ဆိုတော့ဟိုဒါမဲ့အဲရှိတဲ့လူလည်းရှိမှာပေါ့လူတွေပေါ်မှာမူတီမှာပေါ့နော်နေရာတိုင်းမှာအဲဒီလိုအာလူမျိုးကြီးခွဲကြတာတို့ဘာသာကြီးခွဲကြတာဆိုတော့လူနေရာတိုင်းမှာရှိတတ်တယ်လေအဲအဲ့တော့ရှိတဲ့သူအဲ individual ပေါ့နော်သူနဲ့တယောက်ချင်းနဲ့ဆိုင်နေပေါ့နော်နိုင်ငံ like ကြီးတော့ပြောလို့မရဘူးအဲ့လိုမျိုးဟိုရေဟို generalize လုပ်လို့မရအောင်ပေါ့နော်ပြင်သစ်ကလည်းတန်းကျောင်းကျောင်းမှာတင်ထောက်ကူဆရာမလုပ်နေတဲ့ဒေါခင်စင်မင်းကတော့လူအဖွဲ့အစည်းအတွင်းကပြဿနာတွေပေါ့အရင်တည်ပြီးလူငယ်တွေရဲ့မကျေနပ်ချက်တွေကြီးထွားနေချိန်မှာနောက်ကဖြက်လို့ဖြက်စီးလုတ်သူတွေရဲ့လုတ်ရက်ကြောင့်စိုးစိုးဝါဖြက်စီးမှုတွေဖြစ်လာတာလို့သူ့အမြင်ကိုပြောပါတယ်အလုတ်လက်မဲ့တွေလူတွေကပုံများလာတယ်အခွန်တွေပို့ပေးရတယ်စားတောက်စရိတ်တွေတက်တယ်အစိုးရကလောက်ကောင်ကိုတိုးပေးပေမဲ့လည်းဟိုဟာအကုံလုံးကပေါ့ထောက်ပံ့ဈေးတို့ဘာလို့လဲအလိုက်တိုးတာအဲ့လိုမျိုးအမြင်မရမလုတ်တဲ့ခါမှာသူတို့မှအဲ့ပုံနေတဲ့ဒေါသရှိတဲ့ခါမှာသူကဒေါသကိုပောက်ကွဲစင်တဲ့ခါမှာဒီအဖြစ်သက်ကိုအခြေခံလိုက်တယ်။သူပြည်ရေးဝန်ကြီးဌာနရဲ့အချက်လက်တွေအရဒီစူပူမှုတွေအတွက်မှာအဆောင်တစ်ထောင်ကျော်ဖျက်ဆီးခံခဲ့ရပြီးမော်တော်ယာဉ်9000ကျော်မီးရှို့ခံခဲ့ရပါတယ်။ရဲတပ်ဖွဲ့ကလူ3000ကျော်ဖမ်းဆီးခဲ့ရမှာတဝက်ကျော်ကအရင်ကပြစ်မှုမှတ်တမ်းမရှိသူတွေဖြစ်တယ်လို့အများစုကလူငယ်လေးတွေဖြစ်ပါတယ်။အဖမ်းခံရသူတွေရဲ့ပြင်းပြအသက်က18နှစ်ပဲရှိပါတယ်ဒီလိုလူငယ်တွေကြားနဲ့နဲ့ရှင်းရှင်းဖြစ်ခဲ့တဲ့ပြဿနာဖြစ်လို့အခုဆိုရင်ပြင်သစ်လူအဖွဲ့အစည်းမှာအစိုးရနဲ့ပညာရေးစနစ်တွေရဲ့အားနည်းချက်အကျိုးဆက်ဆိုပြီးစတင်ထောက်ပြပြောဆိုဆွေးနွေးအရေးယူလာကြတာတွေရှိပါတယ်ပြင်သစ်မှာအသက်16နှစ်အရွယ်ထိကလေးတယောက်ဟာအတန်းပညာဖြစ်ဖြစ်အသက်မူဟန်ကျောင်းပညာဖြစ်ဖြစ်ပညာရေးတစ်ခုရဲ့အုပ်ချုပ်မှုစနစ်အောက်မှာရှိရမှာဖြစ်ပေမဲ့တချို့အားနည်းတဲ့လူမှုအတိုင်းဝိုင်းကလူငယ်တွေဘာကြောင့်ပညာရေးနဲ့ကင်းလွတ်နေရလဲဆိုတာမျိုးနဲ့လူငယ်တွေရဲ့ဒေါသပေါက်ကွဲမှုအခြေခံလူမှုစီးပွားပညာရေးပြဿနာတွေကိုစတင်အဖြေရှားလာကြတယ်လို့ဆရာမဒေါခင်စင်မင်းကပြောပါတယ်။ဒါပေမဲ့ပြင်သစ်နိုင်ငံတဝန်းကစာသင်ကျောင်းတကားတွေမှာထွင်းထုတ်ထားလေရှိတဲ့လွတ်လပ်ခြင်းတန်းတူညီမျှမှုနဲ့ညီရင်ကိုဆိုတဲ့ပြင်သစ်ဒီမိုကရေစီစနစ်ရဲ့အခြေခံစံနှုန်းစိတ်ဓာတ်နဲ့အတွေ့အခေါ်ကခေတ်ရဲ့လူမှုစီးပွားပြဿနာတွေကြားမှာပြင်သစ်လူအဖွဲ့အစည်းအတွင်းလက်တွေ့တပြေးညီတက်ရောက်နေလားဆိုတဲ့မေးခွန်းကတော့အခုစူပူအုံကြွမှုတွေနဲ့အတူထပ်မံပေါ်ထွက်လာပါတယ်။အခုချိန်မှာတော့စူပူမှုတွေညော့နေသွားပြီဖြစ်ပေမဲ့ညံအလင်းပွင့်ခေတ်ရဲ့အမွေနဲ့တနည်းဆိုရရင်18ရာစုနှောင်းပိုင်းပြင်သစ်ဒေါ်လာရေးကြီးကရင်းတည်ခဲ့တဲ့
ဒီမိုကရေစီတန်ဖိုးတွေအတိုင်းလူအဖွဲ့အစည်းအတွင်းကမညီမျှမှုတွေကိုဖြေရှင်းပြီးအားလုံးပြန်လည်ပေါင်းစည်းနိုင်ဖို့ကတော့အချိန်ယူရဖို့ရှိတယ်လို့နိုင်ငံတကာကလေ့လာသူတွေကသုံးသပ်နေကြပါတယ်ခင်ဗျာ။